မင်္ဂလာပါတွေ့တာလေးလာပါပြီကဲတွေ့တာမျက်နှာမှာဒီမှာဝက်ချံအမဲစက်တွေဘာလို့ဆိုတော့ဝက်ချံကိုလက်သေးရင်ညှစ်တဲစိတ်တဲအဲ့တော့အမာရုပ်တွေကြံငယ်အဲ့ဒီမဲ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 ကြီးရတယ်မျက်နှာကိုတော်တော်ချိရခက်စီတာနော်အဲ့တော့ why and pro facial soap လေးကတဲ့ဒီမှာနော်ဝက်ချံအမဲစက်တွေကိုဆွဲတက်သွားတယ်ဆိုတပတ်အတွင်းမှာတိတိတတ်တာတတ်တာစီရင်ဆိုတာနဲ့နော်တစ်ချပလိုက်တာအမလေးအနှစ်ကြီးရအီးနေတာပဲအရန်တက်လို့ကောင်းတယ်နောက်ပြီးရင်သူ့ရဲ့အနံ့ကလေဟိုနှင်းစီပိုင်းရင်တကယ်ဝက်ဆံအနံ့လေးပေါ့နော်လှုပ်ယူထားတဲ့အနံ့မျိုးမဟုတ်ဘူးအဲ့ဒါကိုအရန်ကြိုက်တာနော်နောက်ပြီးလို့ရှိရင်တဘာဝ organic ဆက်ပြားဖြစ်တဲ့အတွက်ခလေးလေးကနေစပြီးအကုန်လုံးသိလို့ရအခုထပ်ထားဆိုလို့ရှိရင်နော်နောက်တစ်ခါသိနှစ်ကြိမ်သိတာပေါ့ဘာလို့ဆိုတော့သူက WhatsApp အမဲဆက်တွေတက်တာချင်းတင်းတိတ်တွေတက်တာချင်းနဲ့တစ်ခါသိနှစ်ကြိမ်သိပြရတယ်ဆိုတော့နော်နှစ်ကြိမ်သိလိုက်တာအိုးတော်တော်လေးလေးသိပြီးသွားတဲ့အချိန်မှာမျက်နှာလေးကကြည်ပြီးတော့လေးစိုးပြီးတော့ဘယ်လိုပြောရမလဲဖွေးဖွေးလေးဖြစ်သွားတာပေါ့နော်အဲ့ဒါကိုအရင်ကြိုက်တာအဲ့ဒါအရင်ကြိုက်တယ်ပြီးတော့နောက်ထပ်ကြိုက်တဲ့တစ်ခုကဘာလဲဆိုတော့မျက်နှာသိပြီးတူနာတီးတန့်သုံးစရာမလိုဘဲနဲ့ချွေးပေါက်ကျင်းစေတာပဲတုံးချစ်ချစ်နော်တဘာဝ organic ဆက်ပြားလေးမလို့ခလေးလူကြီးမျိုးသားမျိုးသမီးအားလုံးကြိုက်မှသိကြတယ်